စစ်ကောင်စီကမှတ်ပုံတင်ခွင့်ပြုထားတဲ့နိုင်ငံရေးပါတီ48ပါတီတွေကပါတီ၄ခုနဲ့ဆက်ဆံရေးမြင့်တင်ဖို့ဆိုပြီးတော့လာမယ့်ဇူလိုင်လ20ရက်နေ့ကနေ28ရက်နေ့အထိတရုတ်နိုင်ငံကိုလာရောက်လည်ပတ်ဖို့တရုတ်ကွန်မြူနစ်ပါတီကတည်တံ့ဖိတ်ကြားထားပါတယ်ဖိတ်ကြားခံရတဲ့ပါတီတွေကတော့ကြန့်ခိုင်ဖွံ့ဖြိုးရေးပါတီ၊ပြည်သူ့ပါတီ၊ရခိုင်ဦးဆောင်ပါတီနဲ့ရှမ်းတိုင်းရင်းသားမြတ်ဒီမိုကရက်တစ်ပါတီကြားဖြူတို့ဖြစ်ပါတယ်။ဒီခီးစဉ်အတွင်းတရုတ်ကွန်မြူနစ်ပါတီကဒုတိယနိုင်ငံခြားရေးဝန်ကြီးနဲ့လည်းတွေ့ဆုံဖို့ရှိတယ်လို့ဖိတ်ကြားခံရတဲ့ရခိုင်ဦးဆောင်ပါတီဥက္ကဋ္ဌဒေါက်တာအေးမောင်က RFA ကိုပြောပါရစေ။သူတို့ဖိတ်လို့သွားကြတာပါ။ပါတီတစ်ခုချင်းကိုပါတီအမည်နဲ့ဖိတ်တာလေ။အဲ့တော့ကူမင်းဖက်မှာတော့တရုတ်ပြည်ကွန်မြူနစ်ပါတီရဲ့ကျေးလက်ပါတီတွေဘလို့တိဆောက်ထားတယ်ဆိုတာယူနန်ဒေသရဲ့တိုင်းသားတွေပေါ့ဗျာသူတို့ရဲ့အနေထားတွေကိုလစ်လာဖို့ရေသူတို့ခကတောင်အာရှ Expo တခုရှိနေကြအဲ့ဒီခန်းနာကိုတက်ဖို့ရေအဲ့နောက်ပီကင်းကိုသွားမယ်အဓိကတော့ ICPC ကဒုတိယနိုင်ငံခြားရေးဝန်ကြီးနဲ့တွေ့ဖို့ပါပဲဘလို့အကြောင်းအရာတွေကိုအဓိကဆွေးနွေးဖြစ်မလဲဆိုတာတော့တရုတ်နိုင်ငံဘက်ကတည်ကျင်တာတွေမင်းမြန်လာမှုတွေအပေါ်မှာမူတည်လိမ့်မယ်လို့ဖိတ်ကြားခံရတဲ့နိုင်ငံရေးပါတီတွေကပြောပါတယ်။ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးကတော့တရုတ်နိုင်ငံကမြန်မာနိုင်ငံရေးပါတီတွေရဲ့အခမ်းကဏ္ဍကိုအာရုံစိုက်လာတာလို့ RFA ကိုပြောပါတယ်။အဓိကကတော့ကျွန်တော်တို့ဒီလက်ရှိပဋိပက္ခမှာအခုကနိုင်ငံရေးနည်းလမ်းနဲ့ဖြည့်ဆင်းဖို့ဆိုတဲ့အဲ့ဒါပါဒီရင်းနိုင်ငံရေးပါတီတွေရဲ့အကန့်ကန်တာကိုဒါပြုပြည်သူ့သမ္မတနိုင်ငံကနေပြီးတော့အာယုံဆိုင်လာတဲ့သဘောလို့ကျွန်တော်ကတော့အဲ့လိုမြင်ပါတယ်။တရုတ်ကွန်မြူနစ်ပါတီရဲ့ဖိတ်ကြားစာမှာတော့ဒီခီးစဉ်အတွင်းကျေးလက်ဒေတာဖွံ့ဖြိုးရေးနဲ့ပိုလန်မှစီမံကိန်းအကောင်ထည်ဖို့ဆောင်ရေးတရုတ်နိုင်ငံကကြွမ်းကျင်သူတွေနဲ့အမြင်သဘောချင်းဆွေးနွေးဖလှယ်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံရေးပါတီတွေကိုအခုလိုဖိတ်ကြားတွေးဆတာကအားလုံးပါဝင်တဲ့တွေးဆဆွေးနွေးရေးအတွက်စစ်ကောင်စီရဲ့သဘောထားပြော့ပြောင်းလာအောင်တရုတ်နိုင်ငံကကြိုးပမ်းတဲ့သဘောပဲလို့တရုတ်နိုင်ငံအရှေ့ဆိုင်မြမအရေးလိလာသူဒေါက်တာလှကျော်စောကတုံ့သက်ပါတယ်။သူစစ်ကောင်စီကိုပြော့လာအောင်သူလုပ်နေတာဗျ။အဲ့တော့စစ်ကောင်စီနဲ့အဆင်ပြေတဲ့ပါတီတွေခေါ်ပြီးတော့ဖိတ်ပြပြီးတော့သူပြမှာကလည်းအဲဆင်းရဲမှုပွားပြောက်ရေးတွေဘလို့လုပ်တယ်သူတို့ရဲ့ပြည်သူ့အတိုင်းအမြံကွန်ကရစ်ကဘာတွေလုပ်တယ်ဆိုတာဟိုနိုင်ငံရေးနည်းတွေနဲ့ပြပြီးတော့အဲ့ဒီလူတွေကနေတဆင်ဆင့်ကောင်စီကိုပြောတဲ့သဘောပဲလေပြီးခဲ့တဲ့ဇူလိုင်လ6ရက်နေ့ကလည်းစစ်ကောင်စီဒုတိယကောင်ဆောင်ဒုတိယဗိုလ်ချုပ်မှူးကြီးဆိုဝင်းဟာတရုတ်နိုင်ငံကိုသွားရောက်ခဲ့ပါတယ်အလားတူပြီးခဲ့တဲ့ဇွန်လကောင်ကလည်းတမရဟောင်းဦးသိန်းစိန်ကိုတရုတ်အစိုးရကဖိတ်ကြားတွေ့ဆုံခဲ့ပါတယ်ရှင်